Hello, alam memang la babya. Jono ye podcast by DK channel ya ni video, biar le jozo lai bare. Jono lo ayen kau ga mindfulness sura bale, jono mindfulness ko belu sa video. Tiga la le sura, ajaun lo biar bido le kamaro. Dini malo mindfulness ye a day bane. Mindfulness ya belu sa video, bawa bawa la rane bo. Lu belu miao sa video, lu ti miao la rane sura ajaun lo jono sa video biar biar bido wame.ဒီ episode နှစ်ခုကြာမှာပေါ့เนาะကျွန်တော်ဒီဒီဘက်နဲ့တစ်ပတ်ကြာမှာပေါ့ကြာရက်တွေမှာ entertainment season လေးလုပ်ဖို့ဆိုပြီးတော့ကျွန်တော် season ငယ်သေးရဲ့ဗျပုံမြင်ပြောဖို့အထီးအောင်ကျွန်တော်စဉ်းစားခဲ့သေးရဲ့ပေါ့ဒါပေမဲ့လည်းအခြေအနေအကြောင်းကြောင့်ပေါ့เนาะတခြားအလုပ်စရာတွေလည်းရှိတော့ကျွန်တော်အတန်တော့တွင်းလိုက်သေးတယ်တွင်းလိုက်ပေမဲ့အဆင်မပြေတာနဲ့ကျွန်တော်မတင်ပြစ်လိုက်ဘူးပေါ့เนาะဒီနေ့မှလည်းကျွန်တော်ကြိုးစားဖန်ဆန်းနေပေါ့เนาะပြန်ပြီးတော့တည်တည်ချာချာလေးဒီနေ့တော့တင်မဖြစ်မဲဆိုပြီးတော့ဒါလေးကိုလုပ်လိုက်တာပါဟုတ်ပြီဒါဆိုရင်ကျွန်တော် mindfulness ဆိုတဲ့အတိတ်ဘယ်ကိုမပြောခင်ပေါ့နော်ကျွန်တော်တစ်ချက်လေး intro ဆက်ပြီးတော့ဝင်ကျင်တာပါလဲဆိုရင်ကျွန်တော် mindfulness ကိုသိခဲ့တဲ့ပုံစံကျတော့ဒီဗုဒ္ဓဘာသာဘက်ကနေပြီးတော့ပေါ့နော်ဘာသာရေးနဲ့လွှဲပြီးတော့သိခဲ့တာဖြစ်တယ်အဲ့တော့ကျွန်တော်သိခဲ့တဲ့အတွေ့အကြုံတွေနဲ့ပြောမှာဖြစ်တဲ့အတွက်ကျွန်တော်ပြောရတဲ့မှာလဲဘာသာရေးဆိုင်တဲ့အသုံးအနှုန်းတွေပေါ့အဲ့ဒါလေးတွေပါအောင်ပါနိုင်တယ်ပါလဲပါမယ်ပေါ့နော်ဒါပေမဲ့တခြားသူတွေသိတဲ့ mindfulness ကကျတော့တစ်မျိုးလဲဖြစ်နိုင်တယ်ပေါ့ဒီအားနဲ့ပတ်သက်ပြီးတော့မနေ့ကတော့မှကျွန်တော်စာလေးဖတ်ရသေးတယ်ပေါ့ဆရာတော်နန္ဒစာရရေးတာပေါ့လေ mindfulness လို့ပြောလိုက်ရင်လည်းလူတွေကဗုဒ္ဓဟောတဲ့ mindfulness နဲ့ဒီနေ့ခေတ် mindfulness နဲ့အတူတူပဲလို့ထင်ကြတယ်တဲ့ဒါပေမဲ့မတူဘူးပေါ့နော်ဒီနေ့ခေတ် mindfulness ဆိုတာကျတော့ပစ္စုပ္ပန်တည်တည်မှရှိမယ်စိတ်တည်ငြိမ်မယ်ပေါ့အဲ့ဒီလိုမျိုးပစ္စုပ္ပန်တည်တည်ကိုစိတ်တည်ငြိမ်နေတဲ့အခါမှာအဲ့ဒါကို mindfulness လို့ခေါ်တယ်ဒါပေမဲ့အဲ့ဒီမှာကောင်းတာကြီးလောရမယ်လို့ပြောချင်တာကွာတမာတတိမဟုတ်ဘူးပေါ့ဒီ mindfulness ကကျတော့ဥမာအပြင်ပြောရမယ်ဆိုရင်ဂျပန်ဆာမူရိုင်းနေရှိတယ်ကွာသူတို့ဆိုရင်တရားထိုင်နေလေအဲ့မှာလဲ mindfulness ပဲဒါပေမဲ့သူတို့ကကျတော့အဲ့ဒါဘယ်လိုအသုံးချလဲလူတက်တဲ့နေရာမှာအဲ့ဒီလိုမျိုးအသုံးချရရှိတယ်ကွာအဲ့တော့ဒါမှန်ကန်တဲ့အလုပ်တွေအတွက် mindful ဖြစ်တယ်မျိုးတော့မဟုတ်ဘူးဗုဒ္ဓဟောခဲ့တာကျတော့ဒီနေ့ခေတ် mindfulness ရဲ့ကွာလားအဲ့ဒါပေါ့နော်ဗုဒ္ဓဟောခဲ့တာကျတော့ပြောရရင်နိဗ္ဗာန်ရောက်ဖို့အထီးကွာသူကကောင်းတဲ့အလုပ်တွေအတွက် mindful ဖြစ်တာဒါကိုလည်းတမာတတိလို့ခေါ်နေပေါ့အဲ့လေတော့ကြွားရဲဆိုတဲ့အကြောင်းဆရာတော်ကမနေ့ကပို့သေးတင်ထားတယ်ပေါ့ဒါလေးလည်းပြန်ပြီးတော့မျှဝေပေးတာပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့ mindfulness ရဲ့အတိတ်ပဲကိုတော့ကြည့်ရအောင်ပေါ့ကျွန်တော် mindfulness လို့ခြာကြည့်လိုက်တဲ့အခါမှာပေါ့ Oxford Dictionary မှာအတိတ်ပဲပြထားတာနှစ်မျိုးကျွန်တော်ရွေးထားတယ်ပေါ့နော်နံပါတ်1က the quality or state of being conscious of a well or something ပေါ့တခုခုကို conscious ဆိုသိနေတာကွာသိစိတ်နဲ့သိနေတဲ့အရာဒါမှမဟုတ်တခုခုကိုသတိထားမိနေတဲ့သတိကြည့်နေတဲ့အခြေအနေပေါ့အဲ့ဒီအရေးအတွေးကို mindfulness လို့ခေါ်ရတဲ့နောက်တစ်ခုကကျတော့ဗာပြောချင်တယ်လဲဆိုရင်သူက present moment ဒီ present moment မှာ awareness ကိုထားတယ်ပြီးတော့စိတ်တည်ငြိမ်နေတယ်ပေါ့ဒီ present moment မှာပဲကိုယ့်ရဲ့ body မှာဘာတွေဖြစ်နေလဲဆိုရင် sensation တွေကိုသိနေတယ်ကိုယ့်ရဲ့ခေါင်းထဲမှာဘာတွေတွေးနေလဲဘာတွေကိုယ့်စိတ်ထဲမှာဘာတွေခံစားနေလဲဆိုတော့သိနေတဲ့စိတ်ရဲ့အခြေအနေတစ်ခုပေါ့အဲ့လိုမျိုးစိတ်တည်ငြိမ်နေတဲ့အခြေအနေကို mindfulness လို့ခေါ်ပါတယ်တဲ့ဒီ mindfulness ဆိုတဲ့စကားလုံးဘယ်လိုပေါ်လာလဲဆိုတော့အရင်ကတော့ mindfulness ဆိုတာမရှိသေးဘူးကွာ mindfulness ဆိုတဲ့စကားလုံးကသူက19ရာစုနောက်ပိုင်းနောက်ကမှစပေါ်လာတာတဲ့ကျွန်တော်ကဒီကြောင်းဘယ်လိုသိရလဲဆိုရင်ကိုလားပြည့်နဲ့ဆရာတော်နန္ဒာစာရပေါ့နော်သူတို့နှစ်ယောက်ပြောထားတဲ့ Clubhouse မှာ podcast ကြီးရှိရပြ mindfulness အကြောင်းတစ်စိတ်တစ်ဆောင်ဆိုတဲ့ podcast လေးအရင်နှစ်ကလာမသိဘူးကျွန်တော်နားထောင်ပူလိုက်တယ်အဲ့ဒီမှာသူက mindfulness ဆိုတဲ့စကားလုံးလေးဘလို့စပြီးပေါ်လာတယ်ဆိုတဲ့အကြောင်းလေးပြောထားတာပေါ့နော်အဲ့ဒါနဲ့ကျွန်တော်လည်း research လုပ်ကြည့်လိုက်တယ်ပေါ့အဲ့ဒီ Google မှာအဲ့ဒီတော့ဘလို့သွားတင်လဲဆိုရင် mindfulness ဆိုတဲ့စကားလုံးကတဲ့19ရာစုနောက်ပိုင်းကစပြီးတော့ပေါ်ပေါက်ခဲ့တယ်တဲ့အတိအကျပြောရမယ်ဆိုတော့1900ခုနှစ်မှာပေါ့နော်အဲ့ဒီမှာပါဠိဘာသာပညာရှင်တယောက်ဖြစ်တဲ့Rice David for သူရေးတဲ့ဗုဒ္ဓစုတ္တဆိုတော့ပြောချင်တာတော့ဗုဒ္ဓဘာသာရဲ့တုတ်တန်နေပေါ့အဲ့ဒီစာအုပ်ထဲမှာသူကတတိဆိုတဲ့အရာကိုဘယ်လို translate လုပ်ခဲ့လဲဆိုတော့ mindfulness ဆိုတဲ့စကားလုံးနဲ့ translate လုပ်ပြီးတော့စတဲ့အသုံးပြုခဲ့တယ်တဲ့20ရာစုလောက်ကြာမှဒီ mindfulness ဆိုတဲ့စကားကိုလူတိုင်းသိလာတာပေါ့နော်
ပထမဆုံးကတော့အဲ့ဒီ1900ခုနှစ်ကထုတ်ခဲ့တဲ့ဗုဒ္ဓစူတ္တဆိုတဲ့ဒီစာအုပ်လေးတည်းကနေပြီးတော့စပြီးတော့ဒီစကလုံးကပေါ်ပေါက်လာတာပေါ့နော်ဒါကျွန်တော်တယောက်တည်းဆိုရင်တော့မသိဘူးဗျဆရာတော်နန္ဒဆရာကတော့ဒီဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့လုံးဝ scholar ကတည်တည်ချာချာလေ့လာထားတဲ့အတွက်ကြောင့်ဆရာတော်ပြောတဲ့ဟာကိုကျွန်တော်ကပြန်ကြားပြီးတော့ဒီ Google မှာသွားရှာကြည့်အောင်လဲဟုတ်တယ်ဆိုပြီးတော့ကျွန်တော်ပြန်ပြီးမျှဝေပေးတာပါဆရာတော်နဲ့ကိုလာပြေပြောတာလေးနဲ့အရန်ကောင်းနေဗျဒီ Clubhouse ဆိုတဲ့ application တွေတော့ down ရမယ်တဲ့ကျွန်တော်ပြီးရရင်ဒီ podcast လေးရဲ့အောက်မှာပေါ့နော်ကျွန်တော် link လေးပြန်ပြီးတော့ share ပေးတာပါမယ်အဲ့ဒီတော့ခေတ်သစ် mindfulness ရဲ့အစားကဒီဗုဒ္ဓဟောခဲ့တဲ့သတိပဋ္ဌာန်တုတ်ကလာတယ်လို့ပြောကြရဲပေါ့ mindfulness ရဲ့အစပထမပေါ့ကျွန်တော်တမိုင်းကြောင်းတွေကိုဆက်ပြီးတော့လေ့လာကြည့်လိုက်တော့ဘယ်လိုတွေ့လဲဆိုရင်ဒီ mindfulness ကဘာကြောင့်ခေတ်ဆက်ရလဲလားလဲဆိုလို့ရှိရင်ねဒီ MBSR လို့ခေါ်တဲ့ program တစ်ခုရှိတယ်ဗျအဲ့ဒါ mindfulness ကိုအခြေခံပြီးတော့ဒီစိတ်ဖိစီးမှုတွေကိုချော့ရှာတာပေါ့နော်သူ့ရဲ့အခြေခောက်က mindfulness based stress reduction ပေါ့စိတ်ဖိစီးမှုတွေကိုချော့ရှာတယ်ဘယ်လိုချော့ရှာလဲဆိုပုံမှန်စေးကုသတဲ့ပုံစံမျိုးမဟုတ်ဘူးသူက mindfulness ကိုအခြေခံပြီးတော့ကုသတာပေါ့နော်အဲ့ဒီ program ကိုစတင်ပြီးတော့တည်ထောင်ခဲ့တဲ့သူကကျတော့ Massachusetts တက္ကသိုလ်ရဲ့ပါမောက်ကတယောက်ပေါ့နော်သူကဆေးပါမောက်ကတယောက်ဖြစ်တဲ့ Professor John Kabat-Zinn ဆိုတာရှိတယ်။သူကနေပြီးတော့မှဒီ MBSR program ကိုလုပ်လိုက်တယ်။လုပ်လိုက်ပြီးတော့ mindfulness ကိုအခြေခံပြီးတော့စေကုသမှုတွေလုပ်တယ်ပေါ့။အဲ့ဒီကနေပြီးတော့မှဒီ mindfulness ကကြော်ကြားလာတာတဲ့။ဆရာ John Kabat-Zinn ပေါ့နော် Professor John Kabat-Zinn ကကျတော့ mindfulness ကိုဘယ်ကနေသင်ခဲ့တာလဲဆိုရင်သူကကျတော့ Zen ဗုဒ္ဓဘာသာရဲ့တရားထိုင်နေစနစ်တွေပါတယ်နောက်တစ်ခုကကျတော့ခရီးဝါရာဗုဒ္ဓဘာသာပေါ့နော်အဲ့ဒီမှာလဲအဲ့ဒီနေစနစ်တွေလဲပါပြီးတော့တည့်တူရအသုံးပြုခဲ့တယ်တဲ့အဲ့မှာကျွန်တော်ဆက်ဆက်ပြီးတော့ကျွန်တော်ဖတ်ပူရလေးကိုထပ်ပြီး sharing လုပ်ရှင်ပါအဲ့ဒါကျတော့ကျွန်တော်ဖြစ်ပြချပုံခီးတယ်ဆိုတော့စောင့်လေးရနေပြီးတော့ဖတ်ပူခဲ့တာပေါ့အဲ့ဒီမှာအနာဂမ်ဆရာတက်ကြီးဆိုတဲ့ပုံကိုတရားပေါ့နော်သူကလဲသာသနာပြုတာပဲသူကကျတော့ဘသူရဲ့တပည့်လဲဆိုလေဒီဆရာတော်ရဲ့တပည့်ပေါ့နော်သူကနေပြီးတော့မှသူ့ရဲ့အနာဂမ်ဆရာတက်ကြီးဆိုပြီးတော့သူကတရားတွေပြန်ပြတယ်သူ့ရဲ့တပည့်တွေကကျတော့ဆရာကြီးဥပခင်ဆရာကြီးဥပခင်ဆိုရင်လည်းတကယ်နာမည်ကြီးပဲကွာဆရာကြီးဥပခင်ကနေမှထပ်ဆက်ပြီးတော့တရားပြတယ်အဲ့ဒီကနေပြီးမှသူ့ရဲ့တရားစခန်းနေရာနေပြီးတော့တပည့်တွေထွက်လာတယ်ပေါ့အဲ့ဒီတရားတယောက်ကအိန္ဒိယလူမျိုးကွာသူ့နာမည်ကကျတော့ဘယ်သူလဲဆိုရင်ကူကိုအင်ကာတဲ့အခုလဲအဲ့ဥကိုအင်ကာရဲ့တရားစခန်းကြီးအခုတတိမြန်မာနိုင်ငံအနှံ့မှာလည်းရှိသေးတယ်။သူကဒီတရားစခန်းတွေကိုဘယ်ဒီပါသာသနာပြုခဲ့လဲဆိုရင်သူ့ရဲ့အိန္ဒိယနိုင်ငံကိုပါဆက်ပြီးတော့ယူသွားတယ်ပေါ့နော်ဒီတရားတွေတရားနည်းလမ်းတွေကိုယူသွားပြီးတော့အိန္ဒိယနိုင်ငံမှာဆက်ပြီးတော့ရိတ်တာတွေဖွင့်တယ်။ဒါတွေမကသေးဘူးအနောက်နိုင်ငံတွေနဲ့ဒီအမေရိကန်တို့ဥရောပတိုက်တို့အဲ့မှာယူပါဆက်ပြီးတော့ကွာဒီသာသနာပြုတဲ့လုပ်ငန်းတွေလုပ်တယ်ပေါ့သာသနာပြုရဆိုတာဒီလိုမျိုးဗုဒ္ဓဘာသာကိုအတင်းဝင်ခိုင်းတာမဟုတ်ဘူးကွာအဓိက insight meditation လောက်တာပဲအဓိကပြန်ပွားစေတာဘာလဲဆိုရင်ဝိပဿနာကျင့်စဉ်တွေပေါ့နော်ဒီဗုဒ္ဓဟောခဲ့တဲ့ဝိပဿနာကျင့်စဉ်တွေကိုလေ့ကျင့်ပေးတဲ့ဘယ်လိုပြောရမလဲရိတ်တာတွေပေါ့ရိတ်တာတွေဖွင့်နေအဲ့ဒီမှာမှဆရာကြီးဦးကိုအင်ကာရဲ့ရိတ်တာတွေကနေပြီးတော့ဒီ Professor John Kabat-Zinn ကလည်းတွားပြီးတော့တက်ခဲ့ပူတာပေါ့အဲ့ဒါကြောင့်လည်းသူကိုယ်တိုင်ဒီ MBSR program ကိုလုပ်တော့သူ့ရဲ့နီးစနစ်တွေထဲမှာပေါ့နော်ဆရာဥပခင်ရဲ့နီးစနစ်တွေဆရာဥကိုအင်ကာရဲ့ဒီတရားအထုတ်တဲ့နီးစနစ်တွေကထည့်ပြီးတော့တုံးခဲ့တဲ့ဥပမာတစ်ခုပြောရမယ်ဆိုလို့ရှိရင် body scanning ပေါ့နော် body scanning ကကျတော့ဗာလဲဆိုရင်ခန္ဓာကိုယ်တစ်လျှောက်လုံးကိုတတိကလေးထားပြီးတော့ပေါ့ခန္ဓာကိုယ်တစ်လျှောက်လုံး scan ဖတ်တယ်လို့မျိုးပဲကွာစိတ်ထဲကနေပြီးတော့တတိနဲ့ light ကြည့်တဲ့နီးပေါ့နော်အဲ့ဒီနေရာဆိုရင်ねဆရာဥပခင်ရဲ့နေစနစ်တစ်ခုဖြစ်ပါတယ်တဲ့အဲ့တော့ဒီ MBSR program ကြောင့်ပဲဒီ mindfulness ကအနောက်နိုင်ငံတွေမှာအရန်ဝင်လူတီများကြော်ကြားသွားတယ်နောက်ပြီးတော့ MBSR အပြင်ပေါ့နော်တခြား mindfulness ကိုအခြေခံတဲ့ program တွေလည်းအများကြီးမှအများကြီးကိုပေါ်ပေါက်လာခဲ့တယ်အဲ့ဒီ program တွေရဲ့အဓိကအချက်ကတော့အဓိကရည်ရွယ်ချက်ကတော့ပေါ့နော် stress တွေကို anxiety တွေပြီးတော့တခြားယောဂါတွေပေါ့ဗောနော်ဒီပုံမှန်လုံရလုံစင်တိုင်းဆေးကြွေးပြီးတော့ကုသတာမဟုတ်ဘဲနဲ့ mindfulness ကိုအခြေခံတဲ့လေ့ကျင့်ခန်းနေပေါ့အားရကိုလုပ်ပြီးတော့မှတဖြည်းဖြည်းနဲ့တက်တာလာအောင်ပျောက်ခင်းလာအောင်ကုသတဲ့နေ့စနစ်တွေဖြစ်တယ်ပေါ့
တကယ်တကယ်လည်းအခုနောက်ပိုင်းမှာဒီသိပ္ပံပညာရှင်တွေတုံ့ပြန်တာပြောတာအများကြီးရှိရပါဘာအခုဆိုရင်ဒီအုံနောက်တွေကိုပါစကန်နေဖက်ပြီးတော့ပေါ့ mindfulness nature တွေလူတွေကိုသူတို့က research တွေလုပ်တာတွေလည်းအများကြီးမှအများကြီးရှိအဲ့လိုသိပ္ပံပညာတုံ့ပြန်တာတွေလည်းတော်တော်လေးစိတ်ဝင်စားဖို့ကောင်းနေပြန်အခုနောက်ပိုင်းဆိုဒီ body psychology နဲ့ပေါ့နော် neuroscience နဲ့တွဲတွဲပြီးတော့အဲ့လိုမျိုးအုံနောက်ပိုင်းဆိုင်ရာနဲ့ပေါ့ဒီစိတ်ပညာနဲ့ပေါ့လေ့လာတွေအများကြီးရှိကျွန်တော်အဲ့အရန်စိတ်ဝင်စားရပေါ့နော်အရန်စိတ်ဝင်စားလို့လေးလေးလေးလာဖြစ်တယ်ဒါပေမဲ့အရန်တော့မတည်ဘူးနော်သိစရာကြီးများလုံးတော့အဲ့တော့ကျွန်တော်လည်းကျွန်တော်သိတဲ့လောက်လေးရှိသေးရင်နောက်ထပ် episode တွေမှာဆက်ပြီးတော့ညွှန်ပြပါမယ်ဒီကြားထဲမှာတော့ကျွန်တော်တို့ဘယ်လိုလိုရှိနေမျိုးပဲမစိုးပေါ့နော်ကို့အတွက်လည်းမထိခိုက်သူများအတွက်လည်းမထိခိုက်တဲ့ကောင်းသောအခြေအနေမျိုးတွေအားလုံးမှာကျွန်တော်ရဲ့စိတ်လေးတွေကို mindful ဖြစ်အောင်ပြုစုပြုတောင်းကြမယ်တပိပိနဲ့တတိတရားတွေကောင်းတဲ့ကောင်းလောက်အတိနဲ့တတိပေါ့နော်ရှင်ပြီးတော့နေတိုင်းကြမယ်လို့ပြောရင်းနဲ့ကျွန်တော်တို့ဒီတစ်ခေါက် podcast လေးကိုတော့ဒီမှာပဲအဆုံးသတ်ချင်ပါတယ်အားလုံးပဲအဆုံးထိနှောင့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျဒီ podcast လေးကိုကြားနေတဲ့ဆလို့ရှိရင် like and share လေးလုပ်သွားပြီးတော့လည်းတောင်းဆိုချင်ပါတယ်အားလုံးပဲနောက်ထပ် episode တစ်ခုမှပြန်ပြီးတော့ဆုံတွေ့ကြပါမယ် bye bye ပါ